但原来没来哦，没用机呢，只要刚来切算表达开了讲，不然的没得也那口的公表情看个样的，卢卡莫追。不然苗老明了吧？看苗，明马不了方位，阿克萨斯正讲的变来就是来巴的。瑞恩麦特滚来卢莫追哈，塞达比哥呢？可是阿克的不会怎么？但原来没来哦，没用机呢，只要刚来切算表达开了讲，变没不然的也没得也那口的公表情呢看个样巴的。အသက်38နှစ်အရွယ်ခရိုအေးရှားကွင်းလယ်လူဟာဆက်တာဗီကိုကို၄ဂိုးတကိုးနဲ့နိုင်ရခဲ့တဲ့ဒီပွဲစဉ်မှာအသက်အရွယ်နဲ့မလိုက်အောင်ထူးချဲ့ခြေစွမ်းပြသနိုင်ခဲ့တာဖြစ်ပါတယ်။ရီးယားဟာပွဲချိန်14မိနစ်မှာတင်ဘန်ဇီးမားရဲ့ပန်နာတီသွင်းကိုနဲ့ဦးဆောင်နိုင်ခဲ့တာဖြစ်ပါတယ်။ပွဲချိန်23မိနစ်မှာတော့လိုဂိုအေဘက်ကအင်ရှင်အတွက်ခြေပါကိုကိုပန်နာတီမှတဆင့်ပြန်လည်သွင်းယူပေးနိုင်ခဲ့ပါတယ်။အဲဒီနောက်ပွဲချိန်48မိနစ်မှာတော့ရီးယားမက်ထရစ်အတွက်ဦးဆောင်ကိုကိုမော်ဒရစ်ကဂိုးပေါင်းနဲ့25ဂိုက်အကွာကနေလှလှပပသွင်းယူပေးခဲ့ပါတယ်။ဒီကောဟာမော်ဒရစ်အတွက်ရီယယ်မက်ထရစ်ကစားသမားဘဝ32ဂိုးမြောက်အသွင်းဂိုးဖြစ်တယ်လို့အေရီယာပြင်ဘက်ကနေအသွင်းယူခဲ့တဲ့18ဂိုးမြောက်အသွင်းဂိုးလည်းဖြစ်ပါတယ်။ခရိုရှားကွင်းလယ်လူဟာပွဲချိန်56မိနစ်မှာဗီနီစီရက်ရဲ့အသွင်းဂိုးကိုလည်းပြိုင်မဲ့နောက်ခံလူတွေအသေးကတ်ထားတဲ့ခြေကရောက်အောင်ဖန်တီးသွားခဲ့ပါသေးတယ်။မိဘအန်ဆန်လိုဒီဟာပွဲချိန်89မိနစ်မှာမော်ဒရစ်ကိုဒန်နီကာဘယ်လိုနဲ့လူစားလဲခဲ့ပါတယ်။မော်ဒရစ်ကွင်းထဲကနေထွက်လာချိန်မှာမမျှော်လင့်ထားတဲ့ခိုက်တက်ခုနဲ့ဂျုံတွေးခဲ့ရပါတယ်။အဲ့ဒါကတော့ STDO Bellido Queen တဲ့မှာရှိနေတဲ့ Setavigo ပြိုင်သက်တွေဟာ Modric ကိုမတ်တဲ့ရဲ့လက်ခုပ် TV ဂုံပြူခဲ့ကြပါတယ်။ Queen ထဲမှာရှိနေတဲ့ကင်မရာတွေကလည်း Setavigo ပြိုင်သက်တွေရှိနေတဲ့ပွဲကြည့်စင်ပေါ်ပြသခဲ့ပြီးသူတို့ရဲ့စိတ်ထဲမှာကမ္ဘာအကောင်းဆုံး Queen လေဖန်နီးရှင်ရဲ့ဖျော်ဖြေမှုကိုမျက်ဝါးထင်ထင်မြင်တွေ့လိုက်ရတယ်လို့မျိုးခံစားနေခဲ့ရပါတယ်။ Modric ဟာ Setavigo ပြိုင်သက်တွေရဲ့ဂုံပြူမှုကိုလည်းလက်ခုပ် TV ပြန်လည်အသိမှတ်ပြုပေးခဲ့ပါတယ်။မော်ဒရစ်ဟာပြီးခဲ့တဲ့နှစ်တွေအတွင်းပြိုင်ဘက်ပြိုင်သက်တွေရဲ့မတ်တရက်လက်ခုပ်ဒီဂုံပြူချင်းကိုခံခဲ့ရတဲ့ကစားသမားတယောက်ဖြစ်ပါတယ်။သူဟာအက်တလီကိုမက်တွေ၊လီဗန်ဒီ၊အလာဘန်၊ရီယယ်ဆိုစီတလို့နဲ့ကစားခဲ့တဲ့ပွဲစဉ်တွေမှာလည်းပြိုင်ဘက်ပြိုင်သက်တွေရဲ့မတ်တရက်လက်ခုပ်ဒီဂုံပြူချင်းကိုရရှိခဲ့သူဖြစ်ပါတယ်။ပွဲပြီးမှာမော်ဒရစ်ကဒါဟာတကယ့်ကိုကောင်းမွန်တဲ့အရာဖြစ်ပြီးပြိုင်ဘက်ပြိုင်သက်တွေကမင်းကိုလက်ခုပ်ဒီဂုံပြူတဲ့အခါသူတို့ကိုကျေးဇူးတင်မိပါတယ်။တကယ့်ကိုကျေနပ်မိပါတယ်။ဒီနေ့အတွက်ပြိုင်သက်တွေအားလုံးကိုကျေးဇူးတင်ပါတယ်လို့ပြောဆိုသွားခဲ့ပါတယ်။မော်ဒရစ်ကိုတမိုင်းတစ်လျှောက်အကောင်းဆုံးကွင်းလယ်ဖန်တီးရှင်တစ်ယောက်ဖြစ်သတ်မှတ်နိုင်ပြီလားမြန်မာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်မိပါကလဲကွန်မန့်မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်